ဒီလို lifestyle ကိုကြီးရှုနေကြသောနိုင်ငံသူနိုင်ငံသားကဘာသူကသာခொနရသားသမီးအားလုံးဘေးရခတ်တဲ့ကင်းကျင်းကြပါသည်ကြမှာချမ်းသာကံကောင်းလူရဆန္ဒပြည့်စုံကြပါသည်ဗျာရာသီဆက်ဝန်းတို့သည်တရွေ့ရွေ့ပြောင်းလဲလာပါတယ်ယခု2022ဧပြီလ9ရက်နဲ့23ရက်ကြာကံတရားအချိန်ကာလရောက်ရှိလာပါတယ်အဲမိမိတို့ရဲ့ကံတရားကိုနခတာယာဂျူဖေရင်အတိတ်နမိတ်စတဲ့ကံတရားဆိုင်ရာပညာရတဲ့တုံးတက်ပြီးအကြမ်းမြင်အဖြစ်ပေါ်ထုတ်လို့ရပါတယ်ကံရာဒီဘွားတွေဆိုတာဩဂတ်လ24ကနေစက်တင်ဘာ22ကြာမှမွေးဖွားသူတွေဖြစ်တယ်ဒီရာဒီဘွားတွေကယခုကာလမှာအရာရာရှိဘွားကြီးလူမှုကြီးကျမ်းမာကြီးအိမ်တော်ကြီးငွေကြီးလောင်ပိတ်မွန်းကျက်နေတဲ့အချိန်အမှုကဲ့သို့ပြဿနာတွေမိမိနဲ့မိသားစုမှာရှိနေတတ်တယ်မရှိရင်ရောက်လာဘူးရှိတယ်ဒါကြောင့်အမှုဖြစ်မဲ့ဇာလန်းတွေမလုံးမိအောင်ကြိုးစားရှိရင်ဖြစ်လာရင်အဲ့အမှုကြာလိမ့်မယ်ရောင်းဖို့ဝယ်ဖို့သွားဖို့လာဖို့ငားရမ်းဖို့အလုတ်စ်ခရီးစ်အိမ်ဆောင်ကြီးအလုံးကပိတ်နေတဲ့အတွက်အချိန်ဆောင်မှာအများကြီးမဟုတ်ဘူးဒီရဲတပ်တပ်ပဲဆောင်တကြံကြော်ရင်အလုံးပွင့်လင်းသွားမယ်ကောင်းသွားမယ်အကောင်းပဲကိုစောက်မြော်တဲ့အဖြေတွေထွက်လာမယ်မှန်မယ်ကောင်းမယ်ရောင်းကျင်ဝယ်ကျင်တာတွေရောင်းထွက်မယ်ဝယ်ဖြစ်မယ်အလုတ်ရာသူတွေတိုးလိမ့်မယ်အချိန်မရောက်သေးပဲနဲ့ဇွတ်ဘာမှမလုပ်ပါနဲ့တိခံပြီးအချိန်ဆောင်ပါလို့အကြံဉာဏ်ပေးပြရစီအဲ့တော့ဒီလိုအချိန်ဆောင်တဲ့ကာလတွေမှာအကွက်တွေအချင်းတွေနှစ်မျိုးသုံးမျိုးပါတဲ့အရောင်တွေတက်လွန်တဲ့တောက်ပတာတွေဝတ်ပါအိမ်မှာပဲတရားထိုင်ပါမနက်တကြိမ်ညတကြိမ်ဝင်လေထွက်လေရှုပါပြတွင်တကားတွေမှန်တကားတွေအလင်းရောင်ရောက်အောင်ဖွင့်ပြီးပါဖရားကြောင်းဆောင်တွေလင်းသွားအောင်လှုပ်ပြီးပါဖရားသေးသေးဒီမှာညအလင်းမီးလှုပ်ပြီးပါပိတ်ဆို့နေတဲ့ကြက်ကလေးတွေငှက်ကလေးတွေငားလေးတွေရားသလောက်လှုပ်ပြီးပါကိုဝင်ဆောင်အမျိုးသမီးတွေကူညီပေးပါအဲ့ဒါဆိုရင်ကံကောင်းတဲ့ဘက်ကမြန်မြန်လှည့်သွားလိမ့်မယ်နောက်အနာဂတ်မှာအကြီးကျယ်ကံကောင်းလိမ့်မယ်ထီထိုးကျင်တယ်ဆိုရင်တော့9 3 3 5အဲ့အတွဲကိုကင်ပြီးတော့သာထိုးပြီးတော့တေချာပေါက်ပေါက်လိမ့်ဟောရွတ်ဖတ်ရမယ်ကာတာပရိတရားဒီချိန်မှာအကောင်းဆုံးကတော့ဂုံတော်ကိုပါအဆအဆုံးပရိတလုံးချပြီးတနေ့ကိုတစ်ပတ်နှစ်ပတ်စိတ်ပါလို့အကြံဉာဏ်ပေးပြရသည်အားလားဆိုရင်တော့လောင်ပိတ်မွန်းကျက်နေတဲ့ကံတရားသည်အေးရအေးကြောင်းနဲ့ဖြတ်ကျော်သွားပါလိမ့်မယ်ကံကောင်းသွားပါလိမ့်မယ်ကြည့်ရှုနေကြတဲ့ဖြူပိတတ်ကြီးမကြမီကြာရောက်တော့မဲ့ကောဇာတက်တဲ့1384ခုနှစ်တစ်မင်္ဂလာကြီးမှာကံတစ်ညာတစ်ဘဝတစ်ချမ်းသာမှုအတိတ်တွေနဲ့ပြည့်စုံချမ်းသာကံကောင်းလူရပြည့်စုံပါစေလို့ဆုတောင်းပါတယ်ခင်ဗျာ